ရခိုင်အဖွဲ့တစ်ခုတည်းကမှာအပြုတ်တိုက်အပြတ်ရှင်းဆိုတဲ့စကားလုံးတုံးတာဟာအစိုးရအနေနဲ့ဖက်ဒရယ်မဆန်ကြောင်းတုံ့တက်ပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်လက်ရှိချင်းကာလာဒီရခိုင်ပြည်နယ်မှာထိတွေ့မှုဖြစ်စဉ်တွေစတိုက်ဆိုသလိုဖြစ်ပေါ်နေပြီးအစိုးရအနေနဲ့လက်နက်ကိုင်အဖွဲ့အစည်းပေါင်းများစွာရှိနေတဲ့အထက်ကမှာရခိုင်လက်နက်ကိုင်အဖွဲ့တစ်ခု
ောင်းတမရာဟောင်းရဲ့စီးပွားရေးအကြံပေးပုဂ္ဂိုလ်ဒေါက်တာနေဇင်လက်ကပြောပါရယ်။အမေရိကန်ကျောင်းသားတွေကအများကြီးကပြောစီပါ။စာတက်တဲ့တိုင်းကသမားတွေကိုအပြုတ်တိုက်အပြတ်ရှင်းဆိုတဲ့လည်းမသုံးသေးနဲ့။တခိုင်တစ်ခုတည်းကိုသုံးတာဆိုတဲ့အကြောင်းတို့အဲ့ဒါကတော့ဆိုးဝါးတည်တဲ့စံတော်မဆောင်ဘူးပေါ့လားဗျာ။ဒီပေရစ်ချက်ချင်း။ဒါအဲ့ဒီကြောင့်လို့လည်းတခိုင်တွေကလည်းလည်းနာနာတဲ့ဖြစ်သွားတိုင်းတွေ။အပြောမဆိုင်တော့အဆိုးအပါမဝဘူးပေါ့ဗျာ။အောင်တို့ကသာဆိုတော့စိုင်းကြီးတမန်ကြီးလည်းမဆန်ဘူးပေါ့ဗျာ။နေနေတိကျတော့လည်းမရှိဘူးစာ။တကယ်တမ်းသိစားမှာတော့ကျွန်တော်ပြည်ရင်းကလည်းလက်ကြိုင်တောင်းကြမ်းသူတွေအကုန်လုံးဒီပါပါ့ဗျာ။ကျွန်တော်တို့သက်ဆိုင်ရာနိုင်ငံစစ်ဆေးရတဲ့တော့အရင်အများတော့စစ်ဆေးကြတယ်ဗျာ။အဲ့တော့ပြည်ရင်းရေးသူတွေနဲ့အဲ့ဒီလက်ကြိုင်ကြီးရဲ့နောက်ပိုင်းမှာကအခြားပြပအဖွဲ့ကြီးတွေအထောက်ပံ့ချီးတဲ့ကြောင့်သူတို့ကျွန်တော်ပြည်ရင်းရေးသူပြည်ရင်းသက်ဆိုင်ရောရှင်းလို့တော့ကျွန်တော်မလုံးနောက်ပြည်ပြန်ယူစားတယ်။ဟုတ်ပြီလားသူရဲ့နောက်ခံကနေလည်းပါလို့ရှင်းပြီးကိုပေါ့မေးတယ်ကျွန်တော်အဲ့ဒီလိုပဲမဟုတ်ရင်တော့တစ်ဖက်ပဲအခုတည်းကသူများတိုက်ကြရတဲ့စီလာချီလာပဲဖတ်ကြည့်မယ်လက်ဖက်ကိုပြိုးပွားလာမယ်ဖတ်ကြည့်ကြမယ်ဒီလိုလည်းပဲကျွန်တော်တို့ကအပြည့်ရမှာပို့သူတို့ကဆက်ဆံနေတဲ့နောက်ပိုင်းနိုင်ငံကြီးတို့ကကျွန်တော်တို့ကဖြည့်လို့စိတ်ဆိုးတယ်ကျွန်တော်ကဒါပြင်ပြီးခဲ့တဲ့84နှစ်မြောက်တက်မတော်နေ့ခံရတာပါလေဒုတိယတက်မတော်ကာကွယ်ရေးဦးစီးချုပ်ကစည်ရေးဆိုင်ရာလှုပ်ရှားမှုတွေရပ်ဆိုင်းထားတဲ့အချိန်ကာလမှာတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းရီနေနဲ့ပြစ်ခတ်တိုက်ခိုက်မှုရပ်ဆိုင်းရေးပါဝင်ငြိမ်းချမ်းရေးကိစ္စရပ်တွေကိုပါညှိနှိုင်းဆွေးနွေးကြဖို့အတွက်လက်ဖွဲ့ပေးထားကြောင်းလည်းပြောဆိုသွားခဲ့ပါတယ်